္ဂလာပါ vlog လေးရနေပြီးချက်ဆိုလိုက်ပါရမယ်။မင်္ဂလာရှိသောနေ့လေးဖြစ်ပါစေလို့ဆုတောင်းရင်းနဲ့ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကိုနည်းနည်းလေးဆွေးနွေးလိုက်ရအောင်။ဒီနေ့ပြောပြပေးမယ့်အကြောင်းအရာကိုအကြံဉာဏ်ပေးတဲ့အကိုကိုလည်းကျေးဇူးတင်စကားပြောရင်းနဲ့ဒီအကြောင်းအရာကဘာအကြောင်းအရာလဲဆိုတော့လူတိုင်းရဲ့စိတ်ထဲမှာလုံးဝကိုပုံရှုဝက်ရှုဖြစ်နေတဲ့စိတ်တစ်ခုရှိရဲ့။ဒီအရာကိုကိုကလုံးလိုက်မှသာလိန်စိတ်တွေပို့ပြီးပင်းထန်လာတတ်တယ်ပေါ့နော်။ဒီအရာတွေကတားမြစ်ထားတယ်လုံးဝကိုညစ်ပတ်တယ်လုံးဝကိုယုံစရာကောင်းတယ်ဆိုပြီးတော့တားမြစ်ထားတဲ့အရာတွေကတချို့မျိုးသားတွေကဆွဲလန့်တတ်ကြတယ်။ဒါကြောင့်ဒီနေ့ပြောပြမယ့်အကြောင်းအရာတွေကတားမြစ်ထားတဲ့အရာတွေယုံစရာကောင်းတဲ့အရာတွေကိုမှဆွဲလန့်တတ်တဲ့အမျိုးသားတွေတို့ကဒီဗီဒီယိုလေးကနည်းနည်းလေးတော့မိုက်တယ်ပေါ့နော်။ဒီအကြောင်းအရာကိုမနေ့ကရှာဖတ်ရင်လည်းကိုယ်တော်နည်းနည်းလေးစိတ်ဝင်စားသလိုလိုဖြစ်လာတယ်။ဒါကြောင့်ဒီအကြောင်းအရာလေးကိုအရင်ဆုံးပြပြပေးပါမယ်။နံပါတ်1ချက်ဂျိုင်းပေါ့နော် and pit footage ပေါ့သူကကျတော့ဂျိုင်းနေကိုကြည့်ပြီးတော့မှသာလိမ့်စိတ်ပြင်ထန်လာတယ်ပေါ့နော်ဂျိုင်းနေကိုတချို့တွေဆိုဂျိုင်းမွေးတွေထားခိုင်းတယ်တချို့ point နေမှာဆိုရင် solo ကိုမှဂျိုင်းနေကိုတေချာcherry သုံးပြီးရှာရနေရက်တယ် sacking လုပ်တယ်နောက်တစ်ခုကကျတော့တေချာလိမ့်တန်နေနဲ့ထိပြီးတော့ဆက်ဆံတာမျိုးတွေလုတ်တက်တာလုတ်တက်ကြတယ်ပေါ့နော်ဒါကနည်းနည်းလေးတော့ထူးဆန်းတယ်တချို့ကဂျိုင်းရဲ့အနံ့ကိုမှရှူပြီးတော့အဲ့နန်းကိုမှလိမ့်စိတ်ပြင်ထန်လာတဲ့အမျိုးသားတွေလည်းရှိတတ်တယ်။ဒါကြောင့်တချို့တွေဆိုရင်ဂျိုင်းကိုအမွှေးရေရှည်ထားခိုင်းတာမျိုးအဲ့အမွှေးရှည်တွေကိုမှရှာနေရတာတို့နောက်တစ်ခုကကြတော့စုတ်တာတို့သဘောကျတဲ့အမျိုးသားတွေရှိတယ်။တချို့ကြောင့်လည်းဂျိုင်းကိုမှဖွဖွေးဖြူဖြူလေးကိုသဘောကျတယ်။ဂျိုင်းကိုမြောက်ပြီးတော့ sex လုပ်ရတာကိုသဘောကျတယ်။အဲ့ဒီဂျိုင်းကိုကြည့်ပြီးတော့မှသူ့ရဲ့လိမ့်စိတ်ကပို့ပြီးတော့ပြင်းထန်လာတယ်ပေါ့နော်။အရှိန်ဟုန်တွေရန်ကိုပြင်းလာတတ်တဲ့အမျိုးသားတွေရှိတယ်။ဒါကြောင့်ဒီအရာကြီးကယွန်ကြာကြီးဂျိုင်းကနန်နေတယ်။ဂျိုင်းကိုကို coffee နဲ့မရှိဘူး။ဒါပေမဲ့လည်းတချို့မျိုးသားတွေကဒီအရာကိုမှဆွဲလန့်နဲ့တတ်တတ်ပါတယ်။ဒါကြောင့်တချို့ဆိုအင်းကြီးတွေမှာဂျိုင်းချွေးနဲ့နေအဲ့ဒီနန်နေကိုရှူပြီးတော့မှလိမ့်စိတ်ရန်ကိုပြင်းထန်တတ်တဲ့အမျိုးသားတွေရှိကြောင်းကိုဒီဗီဒီယိုကနေတစ်စင် sharing လုပ်ပြီးသွားပါမယ်။ဒါကြောင့်ကိုဒီလိုမျိုးဂျိုင်းလေးကိုကြည့်ပြီးတော့ရန်ရန်ကိုလိမ့်စိတ်ပြင်းထန်တဲ့အမျိုးသားတွေဖြစ်နေလားဆိုတော့နည်းနည်းလေးကိုစဉ်းစားကြည့်ပေါ့နော်။နောက်ဒုတိယတစ်ချက် food footage ပေါ့ခြေထောက်တွေကိုမှဆွဲလန့်နေတတ်သူသူကကြတော့ခြေထောက်ကိုမှတိတိချာချာဆွဲလန့်တတ်တယ်ခြေထောက်ခြေချောင်းတွေခြေမတွေကိုဆုပ်ရတာကြိုက်တယ်ရှာနေရတာကြိုက်တယ်ငုံရတာကြိုက်တယ်ခြေထောက်ပါတဲ့ဓာတ်ပုံတွေကိုကြည့်ရတာကြိုက်တယ်ခြေထောက်ကိုတိတိချာ fog play လုပ်တဲ့ video တွေကိုကြည့်ရတာကြိုက်တယ်ဒီလိုမျိုးသားတွေလည်းရှိတတ်ပါတယ်ဒါကြောင့်တချို့တွေဆို fog play နေနေဆိုရင်ဗာလေ full job လုပ်တာမျိုးတွေအသုံးချပါတော့ခြေောက်နဲ့လိန်တန်ကို job လုပ်တာမျိုးတွေအသုံးချတတ်ကြပါတယ်ဒါပေမဲ့နည်းနည်းလေးတော့ခက်တယ်ဒါပေမဲ့လည်းကိုယ့်ရဲ့အမျိုးသားကကိုယ့်ရဲ့ရည်စားဒီလိုအရာတွေကြိုက်နေတတ်တယ်ဆိုရင်နည်းနည်းလေးတော့လေ့လာထားပါမယ်ဒါကြောင့်ကိုကဒီလိုမျိုးခြေထောက်တွေကအရန်ကိုဆွဲလက်နှစ်သက်သူဆိုရင်တော့ accessory လေးစေးပေးပါဦးမချိုးလေးတွေခြေထောက်ဆိုလဲ full massage လုပ်ပေးတာမျိုးတွေနောက်တစ်ခုကကျတော့ accessory ခြေအိတ်လေးတွေအရမ်းမိုက်တဲ့ဇာတ်တွေအဲ့လိုမျိုးစင်ပြီးတော့မှသာသူ့ကိုခြေထောက်တွေနဲ့ဆွဲဆောင်ခိုင်းတာပေါ့နော်ဥပမာခြေထောက်တွေကို तू က fog play နေနေမှာဆိုတကယ်ကိုအချိန်ယူပြီးတော့ရှာနေရတာငုံတာပြီးတော့နောက်တစ်ခုကကျတော့တကယ်ကိုနမ်းရှုံတာဒီအရာကိုသူ့ရဲ့အလိန်တန်းကိုခြေထောက်တွေနဲ့ပုတ်ခိုင်းတာမျိုးတွေအရန်ရန်ကိုသဘောကျတဲ့အမျိုးသားတွေရှိပါတယ်ဒါကြောင့်နံပါတ်1ချက်ကတော့ food footage ပါတကယ်ကိုခြေထောက်တွေကိုမှဆွဲလက်နှစ်သက်ပါတယ်ဆိုတဲ့အမျိုးသားတွေသူကကိုရောဒီထဲမှာပါနေလားနံပါတ်3ချက် break sex ပေါ့နော်ရင်ဘတ်နဲ့ sex လုပ်ရတာကိုသဘောကျတဲ့အမျိုးသားပေါ့သူကကြတော့တကယ်ကိုရင်ဘတ်ကိုတောင်းတင်းခိုင်မာပြီးတော့ခိုင်တဲ့အမျိုးသမီးဆိုရန်ရန်ကိုအဆင်ပြေတယ်ဘာလို့လဲဆိုတော့သူ့ရဲ့ fog play မှာ break sex ကိုအသုံးချမယ်သူက nipple တွေကိုအဓိက play မယ်နောက်တစ်ခုကျတော့ break တွေကိုစုပ်မယ်ကိုက်မယ်နမ်းမယ်ရှိုင်းမယ်သူကတကယ်ကိုအဲ့ဒီအရာကိုယူသွတ်တဲ့အမျိုးသားပေါ့နော်ဒါကြောင့် nipple ဆိုလဲလုံးဝပုံစံမျိုးစုံနဲ့ play မယ်တကယ်ကိုအချိန်ယူပြီးတော့ break sex ကိုအသုံးချမယ် break sex မှာလည်း boot job ဆိုပြီးလုပ်လို့ရပါတော့เนาะနှုတ်နှစ်ခုကြားရဲ့ညှစ်ပြီးတော့လိန်တန်ဆက်ဆံတာမျိုးတွေလုပ်လို့ရပါတယ်ဒါကြောင့်နံပါတ်3ချက်ကကြတော့တကယ် break sex ကိုမှယူသွတ်ပါတယ်ဆိုရဲအမျိုးသားတွေရှိတတ်ပါတယ်နော်နှုတ်ကြားထဲမှာချွေးပြန်နေအဲ့ချွေးနဲ့ရှူသွားတာကိုရမ်းကြိုက်တယ်အဲ့ပြီးနှုတ်ကြားထဲမှာတကယ်ကို sex လုပ်ထားတာကိုရမ်းကြိုက်တယ်နှုတ်ကြားထဲမှာပဲ sex လုပ်နေပြီးသွားတတ်တဲ့အမျိုးသားတွေရှိတတ်တယ်သူကနည်းနည်းလေးကိုထူးဆန်းတယ်ဒီတော့ပြနည်းနည်းလေးကိုထူးဆန်းတဲ့အရာတွေမှာပါပါတယ်ဒါကြောင့် break sex ကိုမှသဘောကျတဲ့အမျိုးသားတွေဆိုရင်ရှင်ဘတ်တုတ်တုတ်ခံခံအမျိုးသမီးတွေကိုဒါရွေးချယ်ပြီးတော့စားသုံးပါလို့အကြံပြုချင်ပါတယ်နံပါတ်4ချက် pussy harry ဖြစ်နေတာမျိုး harry ဖြစ်နေရတယ်မထားနဲ့မှုရေးမထားနဲ့ဗျောင်ကြီးပဲထားဆိုတဲ့အမျိုးသားတွေလည်းရှိတယ်တကယ်ပုစီကိုလုံးဝ harry ဖြစ်နေအောင်မကြိုက်နှစ်တတ်တဲ့အမျိုးသားတွေလည်းရှိပါတယ်
ဒီအရာကြီးအားအမွှေးရရွံ့စရာကြီးလို့ပြောပေးမိတယ်တကယ်တကယ်ကြတော့ရွံ့စရာမကောင်းဘောနော်သူကကြတော့တကယ်အရေးရွှမ်းကနေထွက်လာပြီဆိုရင် Harry လေးနဲ့ရောနေပြီးတော့တကယ်တကယ် licking လုပ်ရတဲ့အရာသားကိုအမွှေးလေးကိုဖယ်ပြီးတော့ licking လုပ်ရတဲ့အရာသားကိုတော်တော်များများယောက်ျားတွေကသဘောကျကြတယ်ဒါပေမဲ့တချို့တွေကကြတော့တကယ်ကိုအမွှေးရေးရေးလေးနဲ့အမွှေး Harry ထူကြီးရေနဲ့အဲ့ဒီအရာကိုကြည့်ပြီးတော့မှလုံးဝလဲစိတ်ပြင်းထန်လာတတ်တဲ့အမျိုးသားတွေရှိတတ်ပါတယ်။ဒါကြောင့်တချို့တွေဆိုရင်အမွှေးတွေပဲထားပါမရိတ်ပါနဲ့။ main ကလေးတွေကြတော့လေတကူရေတန်ရှင်းမှုအနေနဲ့ရိတ်ကြရပါတော့။ဒါပေမဲ့တချို့ယောက်ျားတွေတောက်ဆိုချက်အရာဆိုရင်မရိတ်ပါနဲ့ဒီရာငါ့ကိုအရန်ကြိုက်စေရဲ့ဒီရာကိုကြည့်ကြရပြအရန်ကိုဆွဲဆောင်မှုရှိစေရဲ့လုံးဝကြီးရှင်းကြိုးချားရဲရနေပြီးတော့ Harry လေးဖြစ်နေတာငါ့အတွက်လုံးဝ attraction ရှိပါတယ်ဆိုတဲ့အမျိုးသားတွေဆိုရင် Harry ကိုမဖြစ်မနေထားပါဒါပေမဲ့အရန်ကြီးထုလိုက်ပြီဆိုတော့ပပလေးရှိပြီးတော့ဆွဲဆောင်မှုရှိရပို့ပြီးတော့မိုက်တယ်တခါလေကျရင်ကိုတော့အဲ့လို video ထဲမှာအဲ့လို sorry အဲ့လိုမျိုး Harry ပပလေးထားတာမျိုးမှုလေးတွေပပလေးထားတာမျိုးတကယ်တကယ်ကြည်နေတဲ့သူရဲ့မျက်လုံးထဲမှာဆွဲဆောင်မှုလုံးဝ100%အပြည့်ရှိစေရနော်ပြီးတော့ Harry ကြားထဲမှာလုံးဝ fucking လုံးနေရတာလေအရန်ကိုမိုက်တဲ့အတွက်pussy Harry ဖြစ်တာကိုသဘောကျတဲ့အမျိုးသားတွေလည်းရှိပါတယ်ဒါကတော့အရင်တော့ဆိုရင်တော့ဒီအရာတွေကိုရိတ်ကမှာတော့မရိတ်ကမှာတော့ငင်းခုန်မနေကြအောင်เนาะဒါပေမဲ့ကိုကတော့လုံအောင်မရိတ်တဲ့ Harry လေးကိုသဘောရမ်းကြပါတယ်เนาะဒီအရာရမ်းရမ်းကို play လို့ကောင်းတယ်စိတ်လည်းပို့ပြီး excited ဖြစ်စေရဲ့ရမ်းရမ်းကို attraction ရှိရဲ့အရာဖြစ်တဲ့အတွက်ကြောင့်ဒီမျိုးသားတွေထဲမှာတယောက်ဖြစ်တဲ့ Pussy Harry လေးကိုသဘောကျတဲ့မျိုးသားလည်းရှိတတ်ပါတယ်နောက်တစ်ချက်နံပါတ်5ချက်ပေါ့เนาะပေါင်ချားတွေကအနှံ့နေသဘောကျတာဒါတွေကကြတော့ပေါင်ချားတွေကချွေးနံနေပြီးတော့ menstruation လာတဲ့အနံ့နေ main clit ဖြူစင်းတဲ့အနံ့နေကိုမှသဘောကျတဲ့အမျိုးသားတွေလည်းရှိပါတယ်သူတို့ကကြတော့တကယ်တကယ်အတွင်းခံတွေရှူပြီးတော့အာသာဖြည့်တတ်ကြတယ်နောက်တစ်ခုကကြတော့အဲ့ဒီပေါင်ချားတွေကိုမှနှိုက်ပြီးတော့အဲ့ဒီအနံ့ကိုမှသဘောကျတတ်တဲ့အမျိုးသားတွေရှိပါတယ်ပြောရရင်တော့ main clit ကိုကထွက်လာရင်ငပြားရည်နံ့ပေါ့နော်ငပြားရည်နံ့ကိုမှတကယ်တကယ်ဆဲလန်ဆဲဆဲလန်လန်အယူမှုကြိုက်တတ်တဲ့အမျိုးသားတွေလည်းရှိပါတယ်ဒါကြောင့်တချို့ဆိုအတွင်းကရှူပြီးတော့ motivation လောက်တာမျိုးနောက်တစ်ခုကကြတော့တကယ်တကယ်ပေါင်ချားတွေတွေကနေပြီးတော့နှိုက်ပြီးတော့အဲ့အနံ့တွေကကိုယ့်တို့ attraction ရှိပါတယ်ဆိုပြီးတော့ leaking ကိုပဲ့ပဲ့နေနေလောက်တဲ့အမျိုးသားတွေလည်းရှိပါတယ်ဒါကြောင့်ပေါင်ချားတွေကအနံ့ကိုမှတကယ်ကိုဆွဲလန်းနှစ်သက်ပြီးတော့အဲ့အနံ့ကိုမှတကယ်ကို psycho ဖြစ်ပြီးတော့ပေါ့နော်အဲ့ရချွေးနံ့နေလုံးဝဖြူစင်းတဲ့နံ့နေ menstruation လာတဲ့အနံ့တွေမှာခုတ်ခုတ်မင်မင်ကြိုက်တတ်တဲ့အမျိုးသားတွေလည်းရှိပါတယ်ဒီအရာကတော့ဒီမျိုးသားတွေကကြတော့နည်းနည်းတော့ထူးကြတယ်သူတို့နဲ့ပေါင်းရပြီသူတို့နဲ့ပတ်သက်ရပြီဆိုရင်သူတို့မှာ psycho နည်းနည်းလေးရှိတယ်ဒါပေမဲ့တော်တော်များများတော့လက်မခံကြဘူးပေါ့နော်အမျိုးသမီးတွေကတော့လက်မခံကြဘူးဒါပေမဲ့တိတိကျကျလေးဆွေးနွေးအချိန်ယူပြီးတော့မှတောင်းဆိုပါဒီအရာကိုအမျိုးသမီးကလက်ခံမှသာဆက်ပြီးတော့လုပ်ပါအမျိုးသမီးကလက်မခံဘူးဆိုရင်ရုပ်ရှင်တွေကြည့် video တွေကြည့်ပြီးတော့ဒါအတာဖြေလိုက်ပါနော်ကဲနောက်တစ်ချက်သေးတွေကိုတောက်ပြီးတော့မှလိမ်စိတ်ပြင်းထန်တဲ့အမျိုးသားတွေကြားဘူးလားတကယ်တကယ်ရှိရနော်တချို့ဆိုရင်နိုင်ငံခြားမှာအောင်တစ်ခါတော့တွေ့လိုက်တယ်ကောင်မလေးကတူပေါက်တဲ့သေးတွေကိုရောင်းစားတာဒေါ်လာဘယ်လောက်ရရဆိုလားအဲ့ဒီဗီဒီယိုကိုတွေ့လိုက်ရတယ်ပေါ့နော်ဒါလေလိမ်စိတ်ပြင်းထန်တဲ့အမျိုးသားတွေမှာပါပါတယ်ဒီသေးတွေကိုမှတောက်ရတဲ့သူတချို့ဆို licking လုပ်နေပေါက်ချလိုက်ပေါက်ချလိုက်ဆိုပြီးတော့အဲ့ဒီသေးတွေကိုမှငုံပြီးတော့မျိုးချတတ်တဲ့အမျိုးသားတွေလည်းရှိရပါတယ်နော်ဒီရာကတားမြစ်ထားရမ်းကိုရွှန်ကြောက်လိုက်ဒါပေမဲ့လုံးမယ်ငါကြိုက်တယ်နော်အရန်ကို sex မှာအရန်ကိုအစွန်းရောက်ပြီးတော့ freedom ဖြစ်သွားတဲ့အမျိုးသားတွေကဒီအရာတွေကိုလုံးတက်ကြပါတယ်။ဒါကြောင့်ကိုယ့်ရဲ့အမျိုးသားရောဒီထဲမှာပါနေလား၊ကိုယ့်ရဲ့ရည်စားရောဒီထဲမှာပါနေလား။ဟိုမှာသေးဒီဟိုမှာတကယ်ကိုနှမ်းရှူတကယ်ကိုတခြားခြားတောက်ပြီးတော့မှအာသာဖြေတဲ့သူတွေဒီတခြားခြားတောက်ပြီးတော့မှ fucking လုပ်တဲ့အမျိုးသားတွေအတွက်ဒီလိုမျိုးအခြေအနေလည်းရှိပါတယ်ဆိုတာကိုဒီ video ကနေတစ်ဆင့် share လုပ်ပေးလိုက်ပါတယ်နော်။ဒီနေ့ပြောပြတဲ့အကြောင်းအရာကကြတော့6ခုပါ။ဒီအကြောင်းအရာလေးကိုစဉ်းစားရင်လည်းကိုရောဒီလိုမျိုးထဲမှာပါလားဆိုတာနည်းနည်းလေးတော့တွေးမိပေါ့နော်။ကိုဆိုရင်ဘယ်လိုမျိုးကြိုက်လဲဆိုတော့မျက်နှာ attraction ကိုအရန်ကိုသဘောကျတယ်မျက်နှာ attraction ကိုပြုစုပေးလိုက်လို့ဒီတယောက်ကိုရဲ့အမျိုးသားကိုရဲ့ရည်စားမျက်နှာ attraction မူရာမလုံးဝ free နေအဲ့အရာကိုကအရန်သဘောကျတယ်နော်သူမှနေသူကြီးဟာသေးရတော့နောက်ထားပါဘောနော်ဒါပေမဲ့အဲ့လို attraction ကကိုယ့်အတွက်လိမ်စိတ်ပို့ပြီးတော့ပြင်းထန်စေရယ်ဒါကြောင့်ကိုဆိုရင်ချောရဲသူဆိုရင်ရန်သဘောကျတယ်ဥပမာအဲ့လိုမျိုးဘယ်လိုပြောမလဲ sex လုပ်နေတဲ့လုံးဝ attraction ရှိရဲ့မျက်နှာရယ်ကိုယ့်အတွက်တကယ်ကိုပြောရရင်တော့ကဘာတစ်ခုပဲပေါ့နော်အဲ့အရာတွေနဲ့လည်းဆွဲဆောင်လို့ရတယ်ဒါတော့ကိုယ့်အကြောင်းလေးပဲနည်းနည်းထည့်ပြောတော့ပေါ့အဲ့လိုမျိုးရုပ်ကိုအရန်ကိုကိုပြုစုပေးလိုက်လို့ attraction ရှိတဲ့မျိုးသားတွေဆိုရင်ကိုကအရန်ကိုသဘောကျတယ်လေเนาะအဲဒါကြောင့်မို့လို့ဒါလဲကို
သဘောကျတဲ့အထည်ကတစ်ခုပေါ့နော်ဒါပေမဲ့ဒီထက်ပို့ပြီးတော့တားမြစ်ထားတဲ့အရာတွေလည်းရှိတယ်ဒါပေမဲ့ဒီရာတော့လူနေစုတွေကတားမြစ်ထားတဲ့အရာတွေပေါ့နော်ဒါပေမဲ့တချို့ကကြတော့လည်းလုံကြတယ်တချို့ကကြတော့လည်းမလုံကြဘူးယွန်းစရာကြီးဆိုတာစတယ်ပေါ့နော်ဒါပေမဲ့ sex ဆိုတာလောကကို freedom ဖြစ်စေပါတယ်ကြိုက်တယ်လို့လုပ်လို့ရပါတယ်ကြိုက်တယ်လို့ကစားလို့ရပါတယ်ဒီအရာတွေမှာဘာသာရေးတာသနာရေးမရှိပါဘူးเนาะမြောက်ပေးတာတော့မဟုတ်ပါဘူးဒါပေမဲ့ sex လုပ်တဲ့အခါမျိုးကြရင်ဖုံးနှိပ်နာတွေဖုံးမြင့်နာတွေနောက်ထားတကယ်ကြီးကိုရိုးနှစ်ယောက် pleasure ဖြစ်ဖို့ကအရန်ကိုအရေးကြီးတဲ့အတွက်ကြာဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကမနေ့ကနည်းနည်းလေးစဉ်းစားရတဲ့အရန်ကို mic တဲ့ feed ကိုရှာသွားရင်လည်း sharing လုပ်ပြီးသွားဖြစ်ပါတယ်။ကဲ video လေးကိုနားထောင်နေတဲ့တစ်ခုခုရမယ်လို့မျှော်လင့်ပါတယ်။ကဲကြော်ညာလေးဝင်ပါမယ်။ဒီနေ့ပြပြမိမယ်ကြော်ညာလေးကကြတော့အချားတူပေါ့နော်အရှိကကြတော့ခုနှစ်လက်မှရှိရအလုံးဘက်ကနှစ်လက်မှပဲရှိရ remove ပါတယ်နောက်တစ်ခုကကြတော့ခောက်လို့ချိုးလို့ရတဲ့အချားတူလေးပဲဖြစ်ပါတယ်သူကကြတော့ဆုပ်ခွက်ပါတယ်ဒီမှာအမျိုးသမီးတွေနိုင်ရမှာကတ်တာမျိုးကျွေးပြားမျိုးကတ်တာမျိုးကကြတော့လုံးဝကို mic တဲ့ feed တစ်ခုရှားစေပါတယ်ထိုင်ပြီးတော့လည်း play လို့ရတယ်ကုန်းပြီးတော့လည်း play လို့ရတယ်ပေါ့နော်ဒါပေမဲ့ तू က remove ပါတာဖြစ်တဲ့အတွက်ကြောင့်ကျိုးရှိကြီးတက်လိုက်နေအလုတ်ရှုပ်နေစရာမလိုဘူးဒီအချားတူလေးကိုနည်းနည်းလေးမိတ်ဆက်ပေးခြင်းပါတယ်ဒါလေးကကြတော့ဒီကြားတူလေးပေါ့နော်သူကကြတော့လုံအောင်ဒီလိုမျိုးချိုးလို့ရပါတယ်ဒီမှာဒီလိုမျိုးချိုးလို့ရတဲ့အနေထားရှိနော်ဒီလိုမျိုးချိုးလို့ရပါတယ်နော်ဒီလိုမျိုးချိုးလို့ရဖြစ်တဲ့အတွက်ကြောင့်လုံအောင်ကိုမိုက်တယ်ဒီအောက်မှာဆုပ်ခွက်ပါပါတယ်အရှိကကြတော့ခုနှစ်လက်မှရှိပါတယ်လုံဘက်ကကြတော့နှစ်လက်မှကွဲသုံးလက်မှလောက်ရှိပါတယ်အကျော်ကြီးလေထောင်နေရပါတော့အကျော်ကြီးလေထောင်နေရပါဒီမှာကြတော့သူကကြတော့ဒီမှာ on off ခလုတ်ပါတယ် DC ဆိုတာပါတယ်ပေါ့နော် DC ကကြတော့အားသွင်းတာ on off ခလုတ်ကကြတော့ power အဖွင့်ပေးလို့တာပေါ့နော် D ရဲ့ခလုတ်ကိုဖွင့်ပြီးတော့မှသာအသုံးပြုလို့ရပါတယ်ကဲဒါမှဆိုရင်မီးလေးလေးလာပြီး D ရဲ့ vibrator နဲ့ဆန်းပြပါမယ်ဒါဆိုရင် vibrator ပုံစံ5မျိုးပါပါတယ်1 2 4 5 6ခေါရှေ vibrator ပုံစံအမျိုးမျိုးပါတဲ့အတွက်ကြောင့်တကယ်တကယ်ကိုအရင်အရင်ကိုမိုက်စီပါတယ်နော်။သူကကြတော့ remove ပါတယ်ဓာတ်ခဲနှလုံးပါပါတယ်ချောစီလက်ဆောင်ထည့်ပြီးပါမယ်။ဒါလေးဝယ်ဆိုရင်ချောစီလက်ဆောင်ရမယ်ဓာတ်ခဲနှလုံးပါတယ် remove လေးပါပါတယ်။ remove လေးပါတဲ့အတွက်ကြောင့်ကျိုးရှည်ကြီးနဲ့တန်လိုင်းကြီးပလေးနေရတာမကြိုက်တဲ့အကိုအတွက်ဆိုရင်နည်းနည်းလေး remove နဲ့ပလေးလို့ရတဲ့ပစ္စည်းဖြစ်ပါတယ်။ဓာတ်ခဲလည်းဝယ်ကြမလို့ဘူးထဲမှာတစ်ခါတည်းပါပြီဒါအားသွင်းချိုးပါပါတယ်ဒီမှာအားသွင်းပြီးတော့မှဒါဒီဆက်နဲ့အသုံးပြုရတဲ့ပစ္စည်းဖြစ်ပါတယ်လိုချင်နေဆိုရင် page မှာမှာယူလို့ရပါတယ်ရန်ကုန်ဆိုရင်အိမ်ရောက်ငွေချေပါနေဆိုရင်တော့ကာခေတင်ပေးပါတယ်ငွေရင်ချေရပါတယ်ဈေးနှုန်းလေးကတော့3000နဲ့3000ပါလွယ်ရမှတ်ရအောင်လို့ပြန်ပြောပါမယ်3000နဲ့3000ပါကဲအားလုံးမင်္ဂလာရှိသောနေ့လေးဖြစ်ပါစေဒီနေ့အကြောင်းအရာလေးကိုပြောရင်းနဲ့ကြော်ညာလေးကိုနားထောင်ပြီးတယောက်ချင်းစီရင်တယောက်ချင်းစီရင်တယောက်ချင်းစီရင်ကျေးဇူးများတင်ပါတယ်လို့ပြောရင်းနဲ့နှုတ်ဆက်ပါတယ်မင်္ဂလာရှိသောနေ့လေးဖြစ်ပါစေတတ